စိတ်ပိုင်းဆိုင်ရာပြဿနာတွေဟာရုပ်ပိုင်းဆိုင်ရာယောဂတွေနဲ့မတူပဲပုံမနဲ့တိမ်မွေပါတယ်မိမိတငယ်ချင်းမိတ်ဆွေတွေမှာစိတ်ကြဝေဒနာခံစားနေရပြီဆိုတာကိုဘလို့သိနိုင်မလဲဆိုတာကိုတင်ပြပေးသွားပါမယ်အဲ့ဒီလက္ခဏာတွေကတော့လူနာဟာသူ့ရဲ့စိတ်ဒုက္ခကိုဖြေပြဖို့ဒီရက်မူရစေဆွေရကြီးစတဲ့အရာတွေကိုပုံမသုံးဆွဲလာတာအရာရာကိုစိတ်ဝင်စားမှုမရှိတော့ဘဲမိမိတယောက်တည်းအထူးကျဆက်ဆက်နေထိုင်လို့လာတာပုံမှန်လောက်ကင်တွေကိုဆက်မလုပ်တော့ဘဲတိတက်နေထိုင်တာတွေပဲဖြစ်ပါတယ်မိမိမိသားစုမိတ်ဆွေတွေနဲ့အခုလိုဝေဒနာခံစားရသူတွေရှိခဲ့မယ်ဆိုရင်စိတ်ပိုင်းဆိုင်ရာအပိထောက်ပံ့မှုပေးထပ်ဖို့အထူးလိုအပ်ပါတယ်လူနာကိုနားလည်ပေးမှုလူနာရဲ့ဒုက္ခဝေဒနာတွေကိုဂရုတစိုက်နားထောင်ပေးမှုမှတစ်ဆင့်သာမိမိချစ်ရသောမိသားစုဝင်မိတ်ဆွေတွေကိုကူညီပေးနိုင်မှာဖြစ်ပါတယ်